သူတို့ရဲ့တိုက်စစ်မှုပေါ့နော်ဒီ target တွေထဲမှာသူတို့အလိုချင်ဆုံးကလည်း Vita Optimum မှာပဲ okay ပါကျွန်တော်တို့ CPTV YouTube channel နဲ့ Blind Facebook page ကိုအားပေးနေကြတဲ့ညီကောင်မောင်မတွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဆိုတော့ကျွန်တော်တို့မတွေ့တာကြာပြီပေါ့နော်ထုံစံတိုင်းပဲဒီစကားလေးကတော့အမြဲတမ်းစကားပလင်ခံရမှာပဲဒါပေမဲ့အဆက်မပြတ်ပါဘူးကျွန်တော်ရဲ့ Facebook page ကညီကိုရေဆိုလို့ရှိရင်လည်းကျွန်တော်တို့တင်းတွေကို entertainment video တွေနဲ့စင်စမပြတ်တင်ဆက်ပေးနေပါတယ်ဆိုတော့ဒီဗီလေးမှာလည်းကျွန်တော်အနေနဲ့ကျွန်တော်ရဲ့ချဲ့ရတဲ့ညီကိုပရိသတ်တွေအတွက် Chelsea တင်းအကြောင်းအရာလေးတွေကိုစူးစီးပြီးတော့ဖော်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ okay ညောင်အောင်ဒီအတိုင်းမှာပဲကျွန်တော်တို့ Chelsea အသင်းတွေနဲ့ကတော့မော်လုံးစကူကတ်ပေါ့နော်တကယ်ကိုပြောစရာတွေကတော့ပြောမယ်ဆိုရင်အဆုံးကနေအစပြန်ရောက်ပြီးတော့ဒါလဲနေမဲ့အနေထားမျိုးမှာရှိမယ်လက်ရှိဘောလုံးဖန်တွေထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့ Chelsea ပရိသတ်တွေအနေနဲ့ဒါအသင်းကြီးဆိုပေမဲ့လက်ရှိအချိန်မှာတော်တော်လေးကို struggle လုပ်ပြီးတော့ပရိသတ်တွေအနေနဲ့နာကျင်မှုအပေါင်းကိုတရဖူစောင်းထားရတဲ့အနေထားမျိုးမှာတော့ရှိနေတာပဲဖြစ်ပါတယ်ဗောနော်ဆိုအရင်ဆုံးကျွန်တော်တို့ပထမဆုံးသတင်းတစ်ပုဒ်နဲ့စဖွင့်ရမယ်ဆိုရင်တော့ကျွန်တော်ရဲ့တိုက်စစ်မှုလေး Armando Broya ပါ Broya ရဲ့ကိစ္စကတော့ကျွန်တော်လက်ရှိအချိန်မှာဒီ project အနေနဲ့ January transfer window မှာအကယ်၍များ Chelsea အသင်းအနေနဲ့တိုက်စစ်မှုတရားကိုခေါ်ခဲ့မယ်ဆိုလို့ရှိရင်သူကအသင်းကထွက်ခွာမယ်ပါညာဒါကကျွန်တော်ရှေ့က report တွေရဲ့အဆိုအရကျွန်တော်တည်ပြီးသားဖြစ်တဲ့ဆိုတဲ့အနေထားမှာလက်ရှိ Premier League လက်အသင်းတင်းဖြစ်တဲ့ Wolverhampton အသင်းဟာဆိုလို့ရှိရင် Armando Broya ကိုစိတ်ဝင်စားတယ်လို့ကျွန်တော်အနေနဲ့သိရပါတယ် Wolverhampton အသင်းအနေနဲ့လက်ရှိ Chelsea အသင်းရဲ့လူငယ်ကေမီထွက်တိုက်စစ်မှုလေးအပေါ်မှာစောင့်ကြည့်မှုတွေပြုလုပ်နေတယ်။သူတို့အနေနဲ့အကယ်၍များ Chelsea အသင်းကသာကျွန်တော်တိုက်စစ်မှုတရားကိုခေါ်ယူခဲ့မယ်ဆိုလို့ရှိရင်တေချာပေါ့ Broya ရဲ့အနေထားကလှုပ်ခတ်လာမယ်ဆိုတာကိုရိပ်စားမိပြီးသားဖြစ်တဲ့အတွက်အဲ့ဒီအခြေအနေပေါ်မှာစောင့်ကြည့်နေတယ်။အကယ်၍အဲ့ဒီလိုမျိုးအခင်းချင်းမျိုးဖြစ်လာခဲ့မယ်ဆိုလို့ရှိရင်တော့ Wolverhampton အသင်းအနေနဲ့ Armando Broya ကိုခေါ်ယူနိုင်ဖို့စူးစမ်းသွားမယ်လို့သိရတယ်။လက်ရှိသူတို့ရဲ့ plan ကနံပါတ်1အချက် Armando Broya ကိုအငှားနဲ့ရာသီကုန်အထိခေါ်မှာဖြစ်တယ်။ရာဒီကုံအထိခေါ်ပြီးတော့မှ option 2 buy ထည့်သွင်းကျင်တယ်လို့သိရပါဗျ။ဒါပေမဲ့ Chelsea အသင်းအနေနဲ့ကတော့ဒီ option 2 buy ဆိုတဲ့အနေထားကိုတော့သူတို့နှစ်သိန်းချောင်းမှာနည်းနည်းလေးတော့ဒါပြောရဆိုရမယ့်အနေထားမျိုးတွေဖြစ်လာနိုင်တယ်လို့ကျွန်တော်ထင်တယ်။ဘာလို့ဆို Chelsea က obligation 2 buy နေပဲပို့ပြီးတော့လိုချင်တော့တယ်ပေါ့နော်။ဒါကကျွန်တော်ရဲ့အမြင်ဖြစ်ပါတယ်။ဆိုတော့ Broya ရကတော့ကျွန်တော်အစင်သိစောင့်နေတယ်ဆိုတဲ့အနေထားပေါ့နော်။ Chelsea အသင်းသားအကယ်၍ကျွန်တော်ကစားသမားတစ်တူကိုခေါ်ယူမယ်ပေါ့နော်တိုက်စစ်မှုတူကိုခေါ်ယူခဲ့မယ်ဆိုလို့ရှင်သူကတော့အသင်းကနေထွက်ခွာဖို့ ready ဆိုတော့နေသားတရမှာရှိနေတာပဲဖြစ်ပါတယ်အဲဒီနောက်ကျွန်တော်တို့နေစာကန်ဆယ်လာယက်ကော့စတိန်ဘတ်တို့ရဲ့ဖော်ပြချက်အရချက်စီးတဲ့ဟာဆိုလို့ရှင်ရင်ဒီ January transfer window မှာတိုက်စစ်မှုတူကိုအမှန်တကယ်ဖြစ်တင်းကျင်တယ်လို့သူတို့ရဲ့တိုက်စစ်မှုပေါ့နော်ဒီ target တွေထဲမှာသူတို့အလိုချင်ဆုံးကလည်း Vita Optimum ပါပဲဒါကလည်းကျွန်တော်တို့ရှေ့မှာတည်ပြီးသားပေါ့နော်ဒါပေမဲ့သူတို့ယုံကြည်ထားတယ်သူတို့လက်ခံထားတယ်သူတို့ရှာဖွေထားရတဲ့လောက်တို့လက်ခံထားတာဒီ Vita Optimum ဟာဘလို့မှဈေးပေါ်ပေါ်နဲ့ရမယ့် player မျိုးဟုတ်မနေပါဘူးအဲ့ဒီအတွက်သူတို့ဟာ Galaga ရဲ့အခြေအနေကိုအရင်ဦးဆုံးလောက်ဝလိမ့်မယ်လို့ယုံကြည်နေတာပဲဖြစ်ပါတယ်ဆိုတော့ဒါကြောင့်လည်းတို့အနေနဲ့ Galaga ကိုအခုချိန်ထိကျွန်တော်တို့အယောင်စင်းမပိတ်ဖဲနဲ့ transfer ရောင်းချမဲ့ list ထဲမှာထားရစေဖြစ်တာပေါ့နော်ဆိုတော့ဒီချိန်မှာတော့ကျွန်တော်တို့ပြောစရာတွေကတော့ဒွိဟာတွေကတော့အများကြီးပဲလက်ရှိဂလဂါပြသနေတဲ့ခြေစမ်းတွေကချိန်ထိုးမယ်ဆိုရင်ပြန်ရင်ကြတော့လေပရိသတ်တွေအနေနဲ့လက်ခံဖို့အတွက်ခက်ခဲသလိုတစ်ဖက်မှာလည်း Chelsea တမကကြည့်ရင်အော်ရှီမန်ဟာချိန်တွေပေါ့ဈေးကနေမှာမဟုတ်ဘူးဆိုတော့ FFP rule တွေကိုသူကြောက်တယ်ဆိုတော့တက်တန်းကုန်ဆုံးတော့မယ်အကယ်၍များ Euro 40အနေနဲ့အထက်လောက်ရမယ်ဆိုရင်တော့ဂလဂါဟာတို့တခြားသော point of view တွေကကြီးလိုက်မယ်ဆိုရင်တော့လေတို့အတွက်ကျွန်တော်တို့ profit ရှိနိုင်တဲ့အပြောင်းအရွှေ့တစ်ခုဖြစ်လာနိုင်တယ်လို့ယူဆတဲ့အတွက်ကြောင့် Galaga ကိုတော့ရောင်းချသွားနိုင်တဲ့အနေအထားမျိုးကအခုချိန်ထိရှိနေစေဖြစ်တယ်လို့ကျွန်တော်တို့အနေနဲ့သိရတာပဲဖြစ်တယ်ဒါကတော့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေပေါ့နော်ဒါကျွန်တော်တို့ကတော့အမြဲတမ်းတော့ Galaga ကိုလက်ရှိပြသနေတဲ့ခြေစွမ်းနေအရာ Chelsea အသင်းအနေနဲ့တက်တန်းတိုးတင်နေဆိုတဲ့ဘက်ကနေတော့အမြဲတမ်းကျွန်တော်တို့ point of view တွေကနေထောက်ပြခဲ့တာရှိပေမဲ့ Chelsea အသင်းဘက်ကကြီးတဲ့ point of view တွေမှာကြာတော့လေကစားသမားကိုရောင်းချမှုကနေတစင်သူတို့လိုချင်တဲ့ Vita Optimum ကိုခေါ်ယူနိုင်လိမ့်မယ်ဆိုတဲ့အချက်လက်တွေရှိနေတဲ့အတွက်ကြောင့်မလို့ပေါ့နော် Chelsea ဘက်ကလည်းအဲ့လိုစဉ်းစားနေလို့သိရပါဗျ။နောက်တဲ့သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ရဲ့လူငယ်ညာနောက်ခံကစားသမားလေး FV J Chris ကြောင်းလေးပဲဖြစ်ပါတယ်။ J Chris ကို Chelsea အသင်းနေနဲ့ရာသီကုန်အထိအသင်းမှာပဲဆက်ထားမယ်လို့သိရပါဗျ။ပြိတ္တတွေအလုံးလည်းသိမှာပါကျွန်တော်တို့ရဲ့မျက်နှာတစ်လေးပေါ့နော်။ဆိုတော့ပြသတဲ့ခြေစွမ်းတွေအရပြိတ္တတွေလည်းကြိုက်နေတဲ့ကြတဲ့အထားမျိုးရှိတဲ့အချိန်မှာကစားသမားရဲ့ခြေစွမ်းတိုးတက်မှုတွေအတွက်အငှားချမလားဆိုတော့မေးခွန်းတွေရှိနေတော်လဲပဲ။ Chelsea အသင်းဘက်ကတော့ဒီကစားသမားကိုအငှားချတော့မှာမဟုတ်ဘူးလို့သိရပြီးတော့ Gay Chris ကိုကျွန်တော်လက်ကျန်ဒါကျွန်တော်တို့ရာသီကုန်နဲ့အထိ Chelsea တင်းမှာဆက်ထားသွားဖို့အတွက်လက်တော်ဆုံးဖြတ်ချက်တွေရတော့ Chelsea တင်းကဒီလိုပဲဆုံးဖြတ်ထားတယ်လို့ကျွန်တော်နေသိရတာပဲဖြစ်ပါတယ်။ဒါတွေကတော့ကျွန်တော်နေဒီဗီဒီယိုမှာပြောပြခြင်းနဲ့ Chelsea တင်းအကြောင်းအရာလေးတွေပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်နေညီကိုတို့နဲ့လည်းရန်ဖန်ရန်ကားမှတွေ့ရတယ်ပေါ့နော်။ဆိုတော့
ပရိသတ်တွေလည်းကျွန်တော်ကိုတီးတဲ့ပရိသတ်တွေလည်းတီးမယ်မတီးတဲ့ပရိသတ်တွေကိုတော့ကျွန်တော် intro လေးပြန်ပြီးတော့လုတ်ပေးချင်ပါတယ်အဲ့ဒါကတော့ကျွန်တော်ကတော့ကျွန်တော် blue line on facebook page မှာကျွန်တော်တင်ဆက်ခဲ့တာလဲကြာပြီ youtube မှာလဲ cbtv ပေါ့နော် cbtv ကလည်းလောစင်မှာကျွန်တော်အသိပ္ပယ်မအားလက်တဲ့အတွက်နည်းနည်းတော့ပြတ်တောင်းပြတ်တောင်းဖြစ်နေပေမဲ့ဒါကျွန်တော်ကိုတီးတဲ့ပရိသတ်တွေဆိုလို့ရှိရ